အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့လေဒီ OSE short application တက်ကိုဘယ်လိုအလွယ်တကူဝင်ပြီးတော့မှ short ဈေးတွေနဲ့ဈေးဝယ်လို့ရတယ်ဆိုတော့ကျွန်တော်ပြပြပါမယ်ကျွန်တော်ဒီ OSE short application ထဲမှာဈေးဝယ်မှာဆိုကျွန်တော် tablet ကိုကျွန်တော်အထူး short ဈေးတွေချပေးထားပါတယ်ပထမဦးဆုံးကျွန်တော်ဒီ Play Store ထဲကိုသွားမယ်ပြီးရင်ကျွန်တော်ဒီ search ဆိုတဲ့နေရာမှာကျွန်တော်တို့ OSE ဆိုပြီးတော့ရိုက်ချမယ်ပေါ်လာပြီဆိုရင်တစ်ချက်နေပေးပါပြီးရင် install ပေါ့ကျွန်တော် download လေးကိုခဏဆောင်ပေးပါတောင်းပြီးတော့ဆိုကျွန်တော်ဒီ open လေးနဲ့เนาะကျွန်တော်ဒီ OSE short application တွေဝင်မယ်ဒီလိုပေါ်လာပြီဆိုရင်ကျွန်တော်ဒီအပြရောင်နဲ့ပေါ့เนาะဒီ asset လေးကိုတစ်ချက်ရွေးပေးပါဒါပေါ်လာဆိုကျွန်တော်တို့ cancel တစ်ချက်နေပေးပေါ့เนาะ cancel နေပေးမယ်ပြီးရင်ကျွန်တော်ဒီ application တွေကဒီ service ပေါ့เนาะ service ကိုတစ်ချက်နေပေးပါပြီးရင်ဒီမှာကျွန်တော်တို့ one key ပေါ့เนาะ one key နဲ့ကျွန်တော်တို့ဒီ login ဝင်မယ်ဒီမှာဆိုရင်ကျွန်တော်ဒီတခြားဟာတွေပေါ့နော်ဒီ account login တို့ mobile login တို့ဒီ WeChat တို့ဒီ Google တို့ဘာမှရွေးပေးစရာမလိုဒီ one key လေးကိုပဲနေပေးပါ one key နေပေးတယ်ဆိုရင်သူ auto အကုန်လုံး login ဝင်တော့လိုက်ပါမယ်ဒါဆိုကျွန်တော် login ဝင်ပြီးသွားပြီ login ဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီဈေးဝယ်ချင်တဲ့ဘာညာဆိုရင်ကျွန်တော်တို့ဒီ short ဈေးဘာညာနဲ့ဝယ်ချင်တယ်ဆိုရင်ကျွန်တော်ဒီ service တွေကိုသွားပါတော့ပြီးရင်ဒီမှာကို phone number တစ်ချက်ပို့ပြီးပေါ့3996635566ဒီလိုမျိုးပေါ့နော်ဒီကိုယ့်ရဲ့ဖုန်းနံပါတ်ကိုဒီကနေတစ်ချက်ပို့ပေးတယ်ဆိုရင်ကျွန်တော်တို့ရုံးဘက်ကနေပြီးတော့ကျွန်တော်တို့ဒီဖုန်းဆက်ပြီးတော့မှလိုအပ်တဲ့ပစ္စည်းရဲ့ဝယ်ချင်တဲ့ပစ္စည်းရဲ့ကို short ဈေးရတဲ့ဟာနဲ့ကျွန်တော်ပြန်ပြီးတော့ဆက်သွယ်ပေးပါမယ်